မင်္ဂလာပါကျွန်တော်ဒီတစ်ခါတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတိုင်းပြည်ဟာပိတ်အပ်တဲ့တာဝန်များကိုစွန့်စွန့်တမန်ထမ်းဆောင်ရင်းအငိမ့်သာယူခဲ့ပြီးတဲ့အငိမ့်သာဝန်တန်းတယောက်ရဲ့ယခုလက်ရှိလူနေမှုဘဝပုံရိပ်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အမီကိုစံဝင်လာဝကငယ်1989ခုနှစ်မှာမကွေးတိုင်းမင်းပူခရိုင်ဆလင်းမြို့နယ်ရုံးမှာလာဝကအကျက်ကြီးရာတူးနဲ့တာဝန်စတင်ထမ်းဆောင်ပြီးမောင်းတော်ပလာစပြန်လည်လက်ခံရေးစခန်းတာချီလေးမကပါရှိနိုင်ငံကြားသားများမတရားဝင်ရောက်မှုကာကွယ်တရှိအဖွဲ့မောင်တော်နဆကနေဆက်ဒေတာလူဝင်မှုစီစီရေးကုကဲမှုဌာနချုပ်မောင်တော်တို့မှကြာရာတာဝန်ကိုမမိတ်မတုံထမ်းဆောင်ရင်2009ခုနှစ်မှာမိမိရဲ့စန္ဒလျာနှုတ်ထွက်ပြီးဒူလာဝကမူရာဒူဖြင့်အနာယူခဲ့ပါလေ။ဒူကဲ့သို့တိုင်းပြည်မှာပေးအပ်သောဒါဝင်များကိုထမ်းဆောင်ရင်း1999ခုနှစ်မှာချစ်သူမနန်းစင်မျိုးအောင်နှင့်အိမ်ထောင်ကြပြီးဒါတယောက်ထွန်ကားကယခုလက်ရှိတွင်ဒါချီလေးမျိုးဝန်တန်းအိမ်ယာတွင်နေထိုင်ပြီးမိမိနေထိုင်ရာမြို့အတွက်တောင်တနေရာကနေပရာဟိတလူမှုအကျိုးပြုလုပ်ငန်းများကိုလုပ်ကိုင်လျက်ရှိပြီးမိသားစုကိုအချိန်ပေးကဘဝကိုပျော်ရွှင်စွာဖြတ်သန်းနေခဲ့ပါလေ။ယခုကဲ့သို့သူ့ဘဝရဲ့ယခုလက်ရှိနေထိုင်မှုများကိုယခုလိုရှင်းပြလာခဲ့ပါတယ်။အခုနာမည်လေးမိတ်ဆက်ပေးပါအောင်ဗျ။ဟဲ့ကျွန်တော်ကစံဝင်းမှာလာဝကနေမှာ။ဟုတ်။လာဝကကိုဘယ်ခုနှစ်ကဝင်ပြီးတော့ဘယ်ခုနှစ်မှာမြေသားယူခဲ့တာလဲမသိဘူး။ကျွန်တော်1989လောက်ဝင်ပါတယ်။2009ပေါ့။2009ဆိုလောက်ဆက်20ပြည့်တဲ့အချိန်မှာကျွန်တော်မြေသားယူပါတယ်။လက်ရှိဘာလုပ်ငန်းတွေညာစီးပွားရေးလုပ်နေလေဗျအခုတော့ကျွန်တော်တို့အဲ့ချံမြေကျိုးဆောင်လုပ်ငန်းလုပ်ပါတယ်အဓိကတော့အဲ့ဒါပါအရှုံးမပေးပါဘူးအောင်မွေးယူမယ်မိသားစုပေါ့လေကျွန်တော်ဒါဆိုရင်ဒါကျွန်တော်တို့ပေ60ပေ50ပေါ့ဒီ60ပေ50ဆိုတော့ကျွန်တော်တို့နှစ်ပိုင်းပေါ့ဒီလေနှစ်ပိုင်းဆိုတာတစ်ပိုင်းကတော့ကျွန်တော်ရောက်ဖပေါ့ရောက်ဖလည်းအိမ်တော်မရှိဘူးဆိုတော့သူ့အတွက်လည်းဝယ်ပေးထားတယ်တကွက်ကို2ယောက်2ဦးဝယ်ထားတဲ့သဘောပေါ့ဗျရှိတာလေးနဲ့စုဆောင်ပြီးတော့ရောက်ရမယ်လိုင်းကြည့်တော့လေနေရဲ့အောက်ကိုရောက်ရမယ်လောကတွေကိုဖျက်ကျော်သွားမယ်ဒုက္ခတွေကိုရင်ဆိုင်သွားမယ်နေ့ကပေါ့2015နှစ်လည်းနောက်မှာစောက်ဦးလေးတစ်ခုပေါ့ကျွန်တော်တို့စောက်မယ်လို့စိတ်ယူကြပါလို့ဒီ30ပတ်လည်းလုပ်ရှိပါအဲ့မဲ့လေအကြောင်းမျိုးကြောင့်ဒီလေရုံးကန်လှောက်ချမ်းနေရတော့အုပ်ပုံလေးနဲ့သဲပုံလေးတော့ရောက်ပြီပေါ့အိမ်ကမဖြစ်ဘူးဗျအဲ့အချိန်မျိုးတွေကနောက်ပိုင်းတော့ကြိုးစားပြီးတော့ကျွန်တော်တို့ဒီသလောက်လေးတော့စောင့်နေကြိုးစားတော့မှာညာတော့ပြင်းတော့ကျွန်တော်တို့လမ်းဘေးအေးရပင်နေပါလေစိုက်တာမျိုးကျွန်တော်ဝါသနာပါတော့ပေါ့လေနောက်ပိုင်းတော့ကျွန်တော်အိမ်အောင်ကြားတဲ့ခါကျတော့လေအမျိုးသမီးကလည်းအစ်စ်ပင်ပန်းမှစိုက်ကြတော့ဝါသနာပါတော့နှစ်ယောက်ပေါင်းတော့လည်းကျွန်တော်ပါဒီစစ်ပင်စိုက်တာတွေကလည်းကျွန်တော်ဝါသနာပါတော့တယ်အဲ့တော့ကျွန်တော်ပန်းအိုးဝဲတယ်ဗျိုးပင်ဝဲတယ်နွားချီဝဲတယ်ပေါ့အဲ့လိုမျိုးဝယ်ယူစုဆောင်ပြီးတော့ခုမြင်းတဲ့အတိုင်းပဲနွားချီတွေကျွန်တော်ကန်နဲ့လှုပ်ထားတို့ဝင်ညီဆွေးတက်ထဲမှာသွားပြီးတော့အခုညီတောင်းပေါ့ကားခါပေးလှုပ်သမားခါပေးတစ်ခါတည်းလေးလေးတစ်ထောင်ကျော်ပေါ့
အဲ့လိုမျိုးပဲအကုန်ကြစီတင်ကြတော့မိမတော်မှပဲကြာတော့ဒူးညင်တာပေါ့ဗျာပြောလို့ရှိရင်တော့ကျွန်တော်လည်းဝါသနာပါတော့တာသူ့ထက်ပိုသွားတာပေါ့အဲ့ဒါမြင်တဲ့အချိန်မှာကျွန်တော်ကျင်းငါးပင်းနေတယ်တဘာဝပေါက်တော့မနှုတ်ရက်ဘူးဗျာအဲ့ဒါစားတာပေါ့ဗျာကျန်တာတော့ကျွန်တော်မောင်တော်နာဇတ်ကဝန်ထမ်းဘုရားပြန်လာကလေးကလျှောက်ပင်ဆိုရင်ကျွန်တော်မြေပရိသာကျွန်းဝင်ဝဲလာတာလေးတွေအခုထိကျွန်တော်စိုက်ပြူထားတာပေါ့အဲ့လိုတော့ဝါသနာတော်တော်လေးပါလေဗျာစိုက်ပြူရတော့လေးစီးပွားမဖြစ်တာတခုပဲဗျာယခုလိုတိုင်းပြည်မှာပေးအပ်တဲ့တာဝန်များကိုမမိတ်မတုံကြာရာတာဝန်မှာထမ်းဆောင်ရင်ဒုလဝကမူရာသူဖြင့်တာချီလေးခေရန်ယုံကနေအငိမ့်သာရှူရတဲ့ဦးစံဝင်လဝကငင်းရဲ့ဘဝပုံပြင်များကိုဤဗီဒီယိုဖိုင်လေးကနေမှတ်တမ်းတင်ဂုဏ်ပြုလိုက်ရပါတယ်ကျွန်တော်တင်ဆက်သူ KKC ပါ you